ကျောင်းတန်းရှာနေကနေသူဆိုပါတယ်ကျောင်းတန်းရှာနေရဆိုလို့ရှိရင်မြန်မာနိုင်ငံအထက်မှာဖြစ်ပေါ်နေတဲ့တည်ထူတည်ဦးတွေကိုတင်ဆက်ပေးနေတာကြောင့်ဆောင်းပြောအောင်ပေးနောက်ထပ်ကြဖို့အတွက်တောက်ဆိုပြရစီခင်ဗျာတကယ်တမ်းသက်သွားလူထောင်လေးရကျော်တယ်အစ္စရေးတွေကိုသက်သွားတယ်ဒါကလည်းလူမျိုးလုံးသက်ဖြတ်မှုပဲဒါတွေလည်းအားမပေးဘူးဒီလိုမျိုးရှိတာ အဲ့လိုပဲခုနကတော့ဒီဟိုလိုအီဂျစ်တို့လိုဂျော်ဒန်တို့ခုနကတော့ဆော်ရီတို့တခြားအစ္စလာမစ်ဒီအမေရိကန်နဲ့နီးစပ်တဲ့အစ္စလာမစ်နိုင်ငံတွေကလည်းဘယ်လိုပဲဖြစ်ဖြစ်ဒီလိုမျိုးပေါ့လူသားချင်းစာနာထောက်ထားမှုအကြောင်းနဲ့ပြောမယ်ဆိုလို့ရှိရင်တော့ဒါဘာခရိုင်းကိစ္စတွေမှာသူတို့လည်းဒါမခံမရနိုင်ဖြစ်မှာပဲဒါကတဘာဝကြတယ် ကိုယ်တွေလည်းမနှစ်သက်ဘူးဒီလိုမျိုးဖြစ်တာ။ဆိုတော့စစ်တခုဖြစ်ရင်အဲ့ဒါတွေကပြဿနာတွေရှိလာတယ်။အဲ့ဒီတော့သူတို့ကကန့်ကွက်မယ်အစ္စရေးကိုကန့်ကွက်မယ်အစ္စရေးကိုမမထန်တုတ်ပြမယ်အဲစံဇဂလုံးခန့်ချင်းချင်းနေပြောမယ်ဒီလိုမျိုးတွေတော့ရှိမှာ။ဒါပေမဲ့ခုနကတော့ပြောခဲ့သလိုပဲတကယ်တမ်းကျတော့သူတို့ရဲ့ရှင်ထဲမှာလည်းဒီဇက်လန်က อิสราเอลโอ้ခုနကတော့ပြောသလိုပေါ့อิสราเอลစီးနေတာသူတို့အတွက်ကောင်းတယ်ဘာကြောင့်ကောင်းလဲဆိုတော့ခုနကတော့အကျမ်းဖက်တွေကောင်းမထောင်နိုင်အောင်အဲလုံနိုင်တာอิสราเอลပဲလုံနိုင်တာอิสลามရဲ့အကျမ်းဖက်တွေသူရဲ့ဒီအစိလေပိုင်းဒေသတွေမှာอิสลามရဲ့အကျမ်းဖက်တွေအင်အားကြီးထွားပြီးတော့မှဟုတ်လုံခဲ့တဲ့ BC လောင်လောင်အကိုပေါ့ဗျာအဲ့ဒီခရစ်တွေအရလို့မျိုး သူတို့ရဲ့အာဏာတွေထိပါလာမှာဟိုဒီနိုင်ငံတွေရဆိုရင်အဲ့ဒီဂျာတဲ့မှာသူတို့ကဟုတ်လားကံကွယ်သေးတဲ့စကလုံးတွေကိုကံကွယ်မယ်အဲဒီလိုမျိုးဖြစ်တာပေါ့ထောက်ပံ့သင်းတာကိုနောက်တော့ humanitarian assistance ကဒီဒုက္ခသည်တွေပါလက်စတိုင်ဒုက္ခသည်တွေကိုအစ္စလာမ်ဘာသာဝင်ဒုက္ခသည်တွေကိုအဲသူတို့နိုင်ငံတွေကထောက်ပံ့သင်းတာတွေထောက်ပံ့မယ်ဒါတွေပဲသူတို့လုပ်မှာတကယ်တမ်းကျတော့ဒီစစ်ကိုခုနကတော့ပြောတဲ့ Saudi အာရဗ်နိုင်ငံတွေပေါ့အာရဗ်နိုင်ငံဆိုတော့ခုနကတော့စော်ဘွားတွေဘယင်းတွေအုပ်ချုပ်တဲ့နိုင်ငံတွေဒါမှသိမဖြစ်စေချင်အီရန်ကတော့ဖြစ်စေချင်ပါပဲအီရန်ကဒီဒီစစ်ကိုပြန့်အောင်လုပ်တယ်လို့မျိုးတွေရှိတယ်ဆိုတော့ဒီနေ့ကအဲ့ဒီသတင်းတွေသိမနာတာကျွန်တော်ဒီအဲ့ဒီအစိလေပိုင်းရဲ့ခုနကတော့လောင်လောင်အကူကဟုတ် BC ဟုတ်မတူတော့ဆိုတော့အဲ့ဒီလိုမျိုးပေါ့ ခစ်တုံးကြီးစီတယ်လीเนาะကြောက်ခစ်တို့ကြေးခစ်တို့တန်ခစ်တို့အဲ့ဒီရဲစပြီးတော့အဲ့ဒီရဲ့ရာဇဝင်နေရစီတိုင်းပါတယ်ဆိုတော့ဒီနေ့မှာပါတီထူကြလဲတော့မသိကျွန်တော်တော့ဘာသာတွေ့လဲဆိုတော့ဒီနေ့အစ္စရေးနဲ့ပါလက်စတိုင်နောက်ဆုံးအချိန်နေလွန်ခဲ့တဲ့တရက်ကအီဂျစ်မှာမနေ့ကဖြစ်မှတ်တယ်เนาะအီဂျစ်မှာဒီကိုင်ရိုမှာပေါ့ကိုင်ရိုမြို့မှာဒီအစ္စရေးပါလက်စတိုင် အပြစ်ခတ်ရစေးနဲ့ပတ်သက်ပြီးတော့မှကမ္ဘာကောင်းဆောင်တွေဒီဒေသတွင်ကောင်းဆောင်နေပေါ့လीเนาะသူတို့ညီလာခံလုပ်တယ်အဲဒီမှာဘာညာတွေပြောကြဆိုကြတာရှိတာအဲ့ဒါတစ်ချက်တွေ့တယ်ဆိုတော့ခုနကတော့ပါလက်စတိုင်ဟာမတ်စ်အဖွဲ့ကလည်းအဲ့ဒါနဲ့အချိန်ကိုက်ပြီးတော့အမေရိကန်တစားကန်တာမီနှစ်ယောက်လှုပ်ပေးလိုက် ဒါကြောင့်ကျွန်တော်တို့သင်ယူရမှာကျွန်တော်လေ့လာမှာဘာကြောင့်ဒါတွေလုပ်တဲ့ဒါတွေဖြစ်လဲဆိုတာကိုကျွန်တော်တို့ကသုံးသပ်တဲ့လူတွေเนาะဘယ်နေရာမှာဘယ်သူကဘယ်လိုကစားသွားလဲဆိုတာကျွန်တော်တို့ကပရိသတ်အနေနဲ့ထိုင်ကြည့်ပြီးတော့မှသုံးသပ်ပညာယူဖို့ပြောတာအဲ့တော့ဒီမှာကိုင်ရိုမှာဒီမှာတွေ့ဆုံမှုညှိနှိုင်းညီလာခံလုပ်တယ်ပေါ့ဗျာเนาะဒီပါလက်စတိုင်းအစ္စရေးပါလက်စတိုင်းပြဿနာနဲ့
Dazaga Nayout Lode. Hamas got in Yaraga, to Roma Panara Dazaga, Nayan and other city of Sidelu. Hamas got in Yar. Is a rigaro to Gapatamaro Tayakuza Kuyak to Ru Dazaga and Paka Arielu to Rupure, not the car, not the Yamada to Ru Dazaga and the Paka and Nayanet Liausula. Nayana Kuyausula Mutia Mambio, Elumu to Rua Tibure. I met Hamas the Yatogura, Nayan and other senior day to Ruletama, Elumu. Neyang Azeriama, Tuga, Nayang Lubile, American Dami Nayang Lubile, Dazagan Lubile,
ပဲထိမှာလုတ်ပြလိုက်လဲဆိုတော့ခုနကတော့ကိုင်ရိုမှာဒီခနေဖြစ်နေတဲ့ပါလက်စတိုင်းနဲ့အစ္စရေးပြဿနာပြည်လဲရေးပေါ့ဗျာဒီအပြစ်ကရက်စရေးအတွက်အဲခေါင်းဆောင်တွေစကားပြောနေချိန်အချိန်ခိုင်းလုတ်ပြလိုက်ဒါဒါနဲ့နောက်တစ်ချက်ကအစ္စရေးအစ္စရေးကလည်းပါလုတ်လဲဆိုတော့ဒီပါလက်စတိုင်းဒုက္ခသည်တွေအတွက်ဒီဘက် Egypt နိုင်ငံဘက်အချံကဒီရာဖာဒီဥစ္စာပေါ့နေကြာခိမှာစောင့်နေတဲ့ကေဇေးပစ္စည်းတွေပေါ့လေနော်အဲထရက်က80နှစ်ရာကျော်ရှိတယ်ဗျာနော်အဲ့ဒီကနေပြီး80နှစ်ဆယ်လာအစိတ်လာမသိဘူးဝင်ဝင်ပြလိုက်တယ်အဓိကကတော့ရေရယ်ရှေးပေါ့နော်စားရိတ်ခါပေါ့ဒီသုံးမျိုးပါတဲ့ကသူသူရဲ့နေစားကိတ်ဖွင့်ပြလိုက်တာပေါ့ ဖွင့်ပြလိုက်တဲ့အချိန်ကခုနကတော့ပြောတဲ့ကိုင်ရိုစီယူဝဲနဲ့သွားပြီးတော့ကိုင်နဲ့အဲ့တော့ကျွန်တော်တို့ကဘာကိုစဉ်းစားမှာဆိုတော့နှစ်ယောက်လုံးကပလေးတာပဲဟာမတ်စ်ကလည်းဒါပလေးတာပဲဘာကြောင့်လဲဆိုတော့သူတို့ဒီကစီယူဝဲနဲ့အချိန်ကိုက်တာတွေသူတို့လှုပ်ပြီးတော့သူတို့ကအစွန်းမရောက်ဘူးသူတို့မှဒါမျိုးတွေရှိတယ်ဆိုတာဒီလိုမျိုးကဒါနိုင်ငံရေးရပြောမှဆိုရင်ဒါပလေးတာပဲ ဒီလိုမျိုးတွေဖြစ်တယ်เนาะတေးကြတာတစ်ခုကကျွန်တော်ရဲ့အမြင်မှာတော့အစ္စရေးကဒီစစ်ကိုရပ်မှာမဟုတ်ဘူးဒီစစ်ကိုရပ်မှာမဟုတ်เนาะဒါဂရိနိုင်ငံခေါင်းဆောင်တွေတော်တော်များပြောနေတာရှိတယ်အထူးသဖြင့်အာရဗ်ခေါင်းဆောင်တွေအစ္စရေးကိုအရန်အပြစ်တင်တယ်အစ္စရေးရဲ့ကိစ္စတွေဂျီနိုဆိုက်တွေဖြစ်တယ်အစ္စရေးလောက်ရတရားပေါ့เนาะဒါဂျီနိုဆိုက်ဖြစ်တယ်ဆိုပြီးတော့မှ ဒါဥနာရောအဲ့ဒီအာရဗ်ခေါင်းဆောင်ဒေသတွင်းခေါင်းဆောင်တွေဥနာရောအဲအစ္စလာမ်ခေါင်းနိုင်ငံခေါင်းဆောင်တွေပေါ့ဗျာတော်တော်များများကဒီလိုမျိုးပြောကြတယ်ပြောတာကိုကျွန်တော်ကသူတို့မှားတယ်လို့ကျွန်တော်မပြောဘူးเนาะဒါပေမဲ့တခုကတတိထာမှာကသူတို့ကခொနည်းနေ့မှာဟာမတ်စ်လုတ်သွားတဲ့ကိစ္စကိုသူတို့ဘာမှမပြောဘူးဒီအစ္စလာမစ်ကဘာဒီဘက်ကအာရဗ်ကဘာကခေါင်းဆောင်တွေအားလုံးဟာ ခொနည်းနေ့မှာဟာမတ်စ်အကြမ်းဖက်တွေကဒီအစ္စရေးတဲ့ကိုဝင်ပြီးတော့မှတရက်ထဲကိုတတ်သွားတာလူထောင်လေးရကြော်တယ်နော်ဆိုတော့ဒီကိစ္စကိုကြတော့သူတို့မပြောဘူးဒီကိစ္စပေါ်မှာဟာမတ်စ်ကိုအပြစ်တင်တဲ့အာရဗ်ခေါင်းဆောင်တွေတခါမှမတွေ့ဘူးတရားမတွေ့ဘူးဒေသတွင်းခေါင်းဆောင်တွေတရားမတွေ့ဘူးသူကအစ္စရေးကိုပဲသူတို့ကအစ္စရေးလုံနေတဲ့အပေါ်မှာပဲသူတို့ highlight လုပ်ပြီးတော့မှပြောတာဒါတတိထာမဲ့အချက်ဖြစ်တယ်။ဘာကြောင့်လဲဆိုတော့ဒီခေါင်းဆောင်တွေဟာစစ်ကိုမလိုလားဘူး။ခုနကတော့လူသားချင်းစာနာထောက်တာမှုတွေခုနကတော့လူအခွင့်အရေးတွေကိုအလေးထားတဲ့တန်ဖိုးထားတဲ့ဆိုရင်ဟာမတ်စ်တွေရဲ့ဒီလုံရပုံမှာလဲသူတို့ကအပြစ်တင်ရမယ်။အစ္စရေးရဲ့လုံရတဲ့ပုံမှာလဲအပြစ်တင်ရမယ်။ဒါကိုကျွန်တော်တို့ကလက်ခံတယ်။ဟာလာအစ္စရေးကခုနကတော့ no food no electricity ဒီလိုမျိုးတွေလုတ်ပြတာ no view ဆိုတော့တာမျိုးတွေလုတ်ပြတာဟိုနှားတော့ဟိုဗာလဲဟို ethnic cleansing လုတ်တာပေါ့ဟုတ်လားဒါဟို genocide ပေါ့သူပြောမှန်တော့မှန်တယ်လေဟိုဒါဟိုလူမျိုးတစ်မျိုးလူမျိုးစုတစ်စုကို ဟိုဒုက္ခရောက်သွားစေနိုင်တာတိတိနဲ့လုပ်လို့ဆိုဒါကခုနကတော့ဒီ ethnic cleansing နဲ့သွားသူ့ domination မှာသွားဝင်နေတယ်เนาะဆိုတော့ဒါအပြစ်တင်တာကိုကျွန်တော်တို့ကလက်ခံပါတယ်အစ္စရေးဒါလုတ်တာတော့မင်းကြမ်းနေကွာမင်းဒါကြီးက genocide ဖြစ်နေပြီဟုတ်လားဒီလိုမျိုးပြောတာကိုကျွန်တော်တို့ကလက်ခံတယ်တို့ရမယ်ဒီပြဿနာမှာတရားမျှတပဲသူတို့ကဇက်တီရမှာလေသူတို့ရဲ့ Hamas တွေကိုလည်းပြောလေမင်းတို့ကလည်းတောက်တော့မကြဘူးဒီဘာလို့သွားလောက်တာလဲလူထောင်လေးရအောင်အစ္စရေးကဝင်ပြီးတော့ဟုတ်လားတတ်သွားတယ်အဲ့ဒီမှာအခုဆိုလို့ရှိရင်အဖြေတွေထွက်လာပြီအမျိုးသမီးတွေမရင်းကျင်းသွားတာတွေလည်းရှိတယ်ဒီမှာအဲ့ဒီလူအဲ့ဒီနေ့ခုနှစ်ရက်ထဲမှာတတ်သွားတာကဟုတ်လားဒီအမရင်းကျင်းသွားတာတွေလက္ခဏာအမျိုးမျိုးတွေပေါ့ဗျာဒီလိုမျိုးရေးစေးသက်တာတွေရှိတယ်မီဆိုသက်တာတွေလည်းလက်ပင
60 ကျော်တည်သွားဒီလိုပဲတခြားရွာတွေမြို့တွေမှာ
ဟိုဒီနေသူတို့ဝင်တဲ့ဒေသတွေဒီနေဇက်တွေပေါ့အဲ့ဒီနေဇက်တဲ့နေတဲ့အဲ့ဒီဒီမျိုးတွေရွာတွေပေါ့ဗျာအဲ့ဒီမှာတွေကလူလင်းက60လို့နှစ်ဆယ်30လို့အဲ့လိုအုပ်စုလိုက်စုပြီးတော့တတ်သွားတယ်မျိုးစုတတ်သွားတယ်အခုကအကုန်လုံးထွက်လာပြီဒီပေါ်မှာလည်းသူတို့ကကန့်ခွဲရမှာဒီဟာမတ်တွေလောက်ရပေါ်မှာလည်းကန့်ခွဲရအဲ့ဒါကြတော့ဒီအစ္စလာမစ်ကဘာကြီးကမပါအတမထွက်အဲ့ဒါကြတော့ကျွန
ကျွန်တော်တို့သတိထားကြရတယ်ဒီမှာမြင်တာလေသူတို့ကသူတို့ပေါက်ခဲ့ရလို့ပြီလို့ရှိရင်သူတို့လောက်သွားတာတွေကိုမေးမယ်ပြောက်ပွဲအောင်သူတို့ကခုနကအင်နဲ့အာနဲ့တခြားအာယုံပေါ်မှာရအောင်ခုနကအစ္စရေရဲ့အစ္စရေရဲ့လောက်ရတဲ့ပုံမှာသူတို့ဒီအစ္စလာမစ်ကဘာကနေပြီးတော့မှတခါတည်းဖိပြီးတော့အာဒါကိုပဲ highlight လို့ပြီးပြောနေပြီးတော့မှသူတို့ပထမဆုံးသူတို့ကျူးလွန်တဲ့ကိစ္စတွေကိုကျွန်တော်တို့ဖျောက်ထားလေဒီအခွက်ကကျွန်တော်တို့မြင်မှာဒီမှာလေအဲ့ဒီတိုင်းလောက်သွားတာခုနကတော့ဒီကျွန်တော်တို့ရခိုင်မှာ 2016年9月，好的，喏，2016年，哎，哎，你嘛，2016年嘛，这边那问题，比如嘛，哎，哦，旅游团，比如嘛，比如都是online进来，出来，比如。 နောက်မှကျွန်တော်တို့နိုင်ငံတော်အစိုးရကဒီနေမြေကြီးကြီးတို့ထိန်းသိမ်းနေကြမှာတို့အွန်လိုင်းကျင်းလိုက်ထွက်သွားပြီးတော့မှာအဲ့ဒါကိုတို့ကပြဿနာကြီးဖြန့်ပြီးတော့တို့ခုနကတော့ဟာလာဒီမှာအာစာဖွဲ့ကျွန်တော်တို့တိုင်းရင်းသားတွေလူမျိုးတုံးတက်သွားတာတွေခုနကဟိန်းသူတွေကိုဟာလာယာနဲ့ချီပြီးတော့တက်သွားတာတွေကိုအကုန်လုံးဖြောက်ထားဖြောက်ထားပြီးတော့မှာတို့ဘင်္ဂလီတွေကိုဒီဘက်ကဥစ္စာလုပ်ပါတယ်
ကျွန်တော်ပါကြလို့ဆိုလူမျိုးရေးတွေပါတာရေးတွေအဲဒီလူမျိုးတွေမပြောချင်ဘူးเนาะဒီအမားတို့ဓာတ်တွေပြောနေတာဆိုရင်မဲ့ဒီနေရာမှာစွတ်စွဲတဲ့ပုံစံတော့ပေါက်တာစွတ်စွဲတဲ့ပုံစံပေါက်တဲ့ခါကျတော့ကျွန်တော်အဲ့လောက်ကြီးသူတို့မနစ်နာစေလို့လीเนาะဆိုတော့အင်အားစုတစုလို့တုံလိုက်တာကောအဲ့ဒီအင်အားစုတစုကသူတို့ရဲ့ကစားတဲ့အကွက်ကသူတို့ရဲ့ သူတို့ရဲ့ဇက်ညွန်ဇက်ွက်ပေါ့ဗျာเนาะသူတို့ခင်းတဲ့အခင်ကတပုံစံနဲ့ပဲမြန်မာပြည်မှာလည်းဒီတိုင်းခင်းသွားတာအခုအစ္စရေးမှာလည်းဒီတိုင်းခင်းနေတာအခုတွေ့တဲ့အတိုင်းပဲအာရဗ်အစ္စလမ်နိုင်ငံတွေပါညာတဲ့ဒီအစ္စရေးလောက်ရဲ့ဟိုပဲသူတို့ဟိုက်လိုက်လုပ်ပြီးတော့မှဒီခုနှစ်ရက်နေမှာဟာမတ်စီလောက်သွားတာဘာမှမဟုတ်ဘူးလို့သူတို့ကဘာမှအပြစ်မရှိလို့ဘာမှတော့ဘယ်သူမှဂရုမစိုက်အ
ตลอดตริฐาเมกิสะดาดาตลอดจ้องเสียกองดาดาบาเลยสรดาก็ตรุก็ดาเอียนอสุตะสุขึ้นตัวเองเอียนอสุตะสุเนี่ยปลีได้อกั่วไปดิอกั่วก็จับหูกองดาโหจนเราไม่มาดิตริฐาพูดเลยตะกาที่อยู่ไอ้เนาะอะคือ ไอ้เหยียบแผ่มีแผ่อสาแผ่ปัญญาดาริเลิกได้ป้อเปียดาริก็เลยดาก็ตูสิสิเยตั่วตูเลิกดาริดิโลแผ่ไล่มาดีดีปิดูริก็ตูหุ่นน่ะรอว่าเบเกนเนี่ยตองมาดิเว็ดอีเจเป้ตูอ่ะถ่อมาตูไอ้โลดีปิดูริถ่อตัวมาดีมาฮามาสดิตูอ่ะชิ้นโลยามเนาะเหยียบแผ่มีแผ่อะไรมากเอาเนาะเราเค้าเหมียวรู้ดีอ่ะนี่ภิโร 24 ရေပေါ်မှာမထိကိုင်းမနစ်နာစေခြင်းလို့ပေါ့ဗျာเนาะပထမဆုံးသူဘုံကျဲတာရတော့ဒါသူရဲ့စိတ်ရပြတ်မှလို့သူကပြောကြီးကျဲတာပဲသူတို့မှလည်းမြေဘုံညှို့နေရှိမှာအဲ့တော့ဒီကနေ့ကြည့်သူတွေပြင်ပြထွက်ခွာပေါ့ထွက်ခွာဖို့လည်းအချိန်ပေးတယ် 72 hours ပဲဖြစ်တော့မယ်အခုဆိုတပတ်ကြောင့်ဒီလိုမျိုးတွေဖြစ်မှာဒါဆိုသူကအပြစ်မရှိတော့ဘူးကျောက်က 24 hour နဲ့အပြီးခင်ဗျားတို့ဒီကနေ့ထောက်ခေါက်ခိုင်းတာနော်ဒါပေမဲ့
ไม่ทอดก่อนน่ะอย่างงี้ว่าจุ๊กติแต่อย่างจุ๊กเฉยนี่ทับไปได้ดิโลမျိုးตัวก็นาวมาตัวซินยามไปพยายามไหนด้วยตัวดิโลမျိုးตัวน่ะซาเรียนเนี่ยตะบะတွင်ทับပါဆိုရင် နောက်တစ်ချိန်မှာသူကပြဿနာတွေရှင်းရပါတယ်သူတရားစွဲလာမဲ့ကောင်းနေရှိတယ်စကားပြောလာမဲ့ကောင်းနေရှိတယ်ဂျီနိုဆိုက်တို့ပါတို့ညာတို့ ਨੇ အဲ့ဒီခါကျတော့သူကရှင်းပါလေကျောက်ကဂျီနိုဆိုက်လုပ်ရအောင်ဟုတ်လားကျောက်အကလုံးဟိုချန်လောင်ပြီးတော့မှဟိုအကလုံးတတ်ဟိုဘုံကျဲတတ်လိုက်တာမှာကျောက်ကပြည်သူတွေအပြစ်မဲ့ပြည်သူတွေထောက်ခံခိုင်းတယ်လို့ခင်ဗျားတို့မှာစာရေးရှိတယ်မတွေ့ဘူးလားဒီလို
ဒီဘက်ကရင်ထဲကနေပြီးတော့မှဂျီယိုဂျက်စစ်စစ်ဘယ်လိုလုပ်ရဲဆိုတဲ့အပေါ်မှာပဲသူကဟိုဥပဒေရဒီအဲတရားသူကြီးတွေပေါ့ဗျာဒီလိုမျိုးဆုံးဖြတ်ဂျီယိုဂျက်မရှိဘူးလေဒီလူတွေကသူကဂျီနိုဆိုက်လုပ်လို့လဲဂျီယိုဂျက်မရှိလို့မင်းတို့ဒီကနေထွက်ကြပါလို့သူကအချိန်ပေးပြီးတော့ထွက်ခိုင်းတာဂျီနိုဆိုက်ဆိုတဲ့စိတ်ရှိတယ်ဆိုရင်အကုန်လုံးကောင်းနေ ဟုတ်လားအပြစ်စီတာတွေရောမရှိတာတွေရောဟာမတ်ဟုတ်တာတွေရောမဟုတ်တာတွေရောအကုန်လုံးကသူကမျိုးဖြုတ်ပြစ်မှာဆိုရင်သူကအကုန်လုံးပိတ်ပြီးတော့မှအကုန်လုံးအဲ့မှာနျူကလီးယားဘုံးတစ်လုံးလုံးကျေချလိုက်အကုန်သိကုန်ပါတော့ဒါဆိုရင်ဒါဂျီနိုဆိုက်အစ်စ်ဒါပေမဲ့သူကလည်းပညာသူကလည်းဂျူးတွေကလည်းလွယ်တယ်လူတွေကမဟုတ်ဘူးသူကကဘာကြီးကသူကဂျူးတွေဟာထက်တယ်သူကကိုရီးယားအုံနောက်ကောင်းတယ်ဒါကြောင့်မို့
ဟာမတ်တွေဒီကမြန်မာတို့လက်ခံတာမွေးရတာဒီလိုမျိုးဖြစ်တယ်အဲ့တော့အမှစီဝဲမှာဟာလာဒီကိုင်းလိုစီဝဲမှာနဲ့အချိန်ကိုက်ပြီးတော့မှတပတ်ကောင်းဆုံးဒီပြဿနာကိုဆွေးနွေးတဲ့အချိန်နဲ့ကိုက်ပြီးတော့မှနှစ်ဖက်လုံးကပလေးကြတယ်ဟာမတ်ကလည်းဒီဘက်တရားကနေရလို့တဲ့အစ္စရေးကလည်းနှဲ့တော့ကေဇာယီပစ္စည်းတွေတချို့ဝင်ဝင်ပြလိုက်တာပေါ့ဒါဆိုရင်ဒါသူဒီလိုပဲပလေးတာပဲလေနိုင်ငံကြီ
ကျွန်တော်ကတော့ဒီလိုပဲပလေးရတာအရင်ပြောလို့မရဘူးဒီလိုပဲပလေးရတာအဲ့ဒီချိန်မှာခုနကတော့မုံစရာကောင်းတဲ့လူတွေကကျွန်တော်ကတော့ဒီဝဲပြောရလေဘာကြောင့်လဲဆိုတော့ဒီအထက်တစ်ခုမှနှစ်ဖက်လုံးကအပြစ်ရှိတယ်ဆိုရင်နှစ်ဖက်လုံးအပြစ်တင်ရမှာမဟုတ်ဘဲနဲ့ကိုယ့်ဘက်ကိုကြတော့ဖုံးနာပြီးတော့မှတစ်ဖက်တည်းပဲကိုယ့်ဘက်လူတွေအပြစ်မရှိတဲ့အောင်ဖုံးနာပြီးတော့မှကိုယ့်ဘက်ကိုယ
ဒီလိုမကောင်းဘူးဒီဟာဒီပါလက်စတိုင်းသမ္မတဘောဗျာဘာပြောလဲသူပါလက်စတိုင်းကောင်းဆိုပါလက်စတိုင်းသမ္မတနော်ဒီမာမူကြီးကတိတ်အရှင်မပြေဘူးပါအရှင်မပြေလဲဆိုသူကဟာမတ်စ်တွေမွေးတာလားသူဟာမတ်စ်တွေမွေးတာလားဆိုရင်ခုနကဣသရေလကိုသွားပြီးတော့မှသူကပါလက်စတိုင်းနိုင်ငံတွေရနေပြီးတော့မှဒီဣသရေလတဲ့ဝင်ပြီးခုနကဣသရေလပြည်သူတွေကိုတထောင်400ကျော်သွားပြီးတော့တရက်သက်သက်လိုက်တဲ့ကိစ္စကသူတာဝန်ရှိတ
အဲ့တော့ကျွန်တော်တခွန်းမပြောအေးတုတ်တုတ်အဲ့ဒါနည်းနည်းတုတ်တုတ်ကြောက်ကောင်းနေမှားသွားတယ်ဒီကောင်းနေတဲ့ဘာသာလုံးကဒီလောက်လေးပြောကျွန်တော်တို့ကလက်ခံအဲ့ဒါကျတော့သူကတခွန်းမပြောအစ္စလာမ်ကဘာကြီးတခုလောက်အဲ့ဒါကိုမပြောအခုခုနကမာမုတ်အဘတ်